ကျမကဒီလိုစက်သားမှုကိုသုံးပါတယ်။အချို့မလုံးဝထမထင်ပါလို့ကျမရဲ့စိတ်ချရဲ့စက်သားမှုစစ်စစ်ပါမယ်။ရည်ကြည်မှုနဲ့ချက်ပြုတ်ဖို့ဒီလိုသုံးကြစို့။ဒီပြစ်တချက်သေးအောင်ဟာသူ့ရဲ့အရွယ်အစားတိုင်းထုလုပ်ထားတဲ့ပုံသူရုပ်ထုဖွင့်လှစ်ပွဲအတွက်လွန်ခဲ့တဲ့နှစ်ပေါင်း180လောက်ခရဲကဘေကလန်းပေါ်မှာတည်ရှိခဲ့တဲ့လန်ဒန်ဖျောင်းပြတဲ့ကိုပြီးခဲ့တဲ့ကြာသပတေးနေ့မနက်မှာလာရောက်ခဲ့တာဖြစ်ပါတယ်။ Red Main ဟာသူ့ရဲ့ပုံသူရုပ်ထုကိုတခြားဟောလိဝုဒ်သေဆောင်အကျော်မော်တွေဖြစ်တဲ့ Brad Pitt, Angelina Jolie, George Clooney တို့လိုလူတွေရဲ့ရုပ်ထုတွေဘေးမှာထားရှိမှာဖြစ်ပါတယ်။ဒီဖျောင်းရုပ်ထုကိုအသက်36နှစ်အရွယ်သေဆောင်လှူဒန်းခဲ့တဲ့ Gucci ဝတ်စုံကိုဝတ်ဆင်ပေးထားမှာဖြစ်ပြီးဇန်နဝါရီလ28ရက်နေ့ကစတင်ပြီးပြသမှာဖြစ်ပါတယ်။ Red Main ဟာ The Theory of Everything ရုပ်ရှင်ဇာတ်ကားနဲ့2015ရဲ့အကောင်းဆုံးအကယ်ဒမီဆုကိုစွတ်ခွဲခဲ့တာဖြစ်ပါတယ်။